ကိုကန်ဆွအားမြင့်မှာဖို့အတွက်ခစ်ချီလ်အယောတမပီအရမြင့်မှာဖို့တက်တီကာတီထွင်ထက်မြက်မြည်ရေထက်စီတဲ့ခစ်အိုမီဂါ3တာရုတမီတို့ဝါစားဖို့အရသာရှိတဲ့စီဖန်ကမ်းမစ် အားလုံးပဲမင်္ဂလာပါရှင်ဖွံ့ဖြိုးတက်မှာကလေးများကပါအစီအစဉ်မှာကြိုဆိုပါတယ်ဒီနေ့မှာဆိုရင်တော့ဒေါက်တာမြန်မာကျန်းမာရေးဝက်ဆိုက်မှာတဆင့်ကျန်းမာရေးနဲ့သက်ဆိုင်တဲ့မေကွန်းနဲ့ကလေးများနဲ့သက်ဆိုင်တဲ့ကျန်းမာရေးဗဟုသုတမေကွန်းတွေကိုဖြည့်ကြားပေးသွားမှာတော့ကလေးတခုဆရာဝန်ကြီးပအောင်ခထနာမှုဒေါက်တာဦးရမြင့်ကျော်ပဲဖြစ်ပါတယ်ရှင်မင်္ဂလာပါဆရာကြီးရှင်မင်္ဂလာပ
တိုင်းကိုခန္ဓာကြီးထွားပါတယ်တဲ့ဒါပေမဲ့ဘယ်တော့မှငြိမ်ငြိမ်မနေပါဘူးတဲ့အလုပ်တစ်ခုကိုလုပ်နေပေမဲ့အခြားတစ်ခုကိုလည်းလုပ်နေတယ်တဲ့တီဗီကြည့်ရင်လည်းလက်တွေခြေတွေကလည်းအငြိမ်မနေဘူးတဲ့နောက်ပြီးတော့အရန်အမေးတမ်းပါတယ်တဲ့ဒီလိုခန္ဓာမငြိမ်ဖြစ်နေတာဘာကြောင့်မှလဲဆရာတဲ့ကျမတို့မိဘတွေအနေနဲ့လည်းဘာတွေလုပ်ပေးဖို့လိုအပ်တယ်လဲဆိုတာသိချင်ပါတယ်တဲ့ကျေးဇူးပြုပြီးဖြေကြားပေးပါဆရာတဲ့ဆရာကြီးဖြေကြားပေးပါအောင်ရှင့် तू ကဒီမိခွန်းထဲမှာ तू မြုပ်ထားတဲ့စကားလုံးရှိတယ်ကွာအဲ့ဒီစကားလုံးကပါလဲဆိုတော့နော်သူကလေးက hyper active child ဖြစ်နေလားလို့သူကမေးချင်တာနော်အဲ့တော့ဒီမေးဒီစကားလုံးကတော့မဟုတ်သူကိုယ်တိုင်ကလည်းဝင်လေးတဲ့နဲ့တူပါတယ်နော်ဆရာတို့ကနေတိုင်းမေးခံနေရတာပါလေအဲ့ဒီ hyper active child ဆိုတာလေ autism လို့ပါပဲအစတော့လူသိတော်တော်နေတဲ့ပြဿနာတစ်ခုပေါ့နောက်ပိုင်းကျတော့သိတာများလာသိတာများလာတဲ့ခါကျတော့ကနာမကြီးတစ်ချိန်လုံးလှုပ်ရှားနေကလေးတိုင်းက hyper active child တက်တော်တာပဲအဲ့တော့ကျောင်းနေမှလည်းတူတူပဲကလေး hyper active child ဖြစ်နေလို့ဆရာဝန်နဲ့တွေ့ပြပါဆိုပြီးဆရာစီလွတ်လိုက်တဲ့ကလေးတွေအများကြီးပဲတော်တမီးတို့လည်းငယ်ငယ်တော့တွေ့မှာပဲတန်းထဲမှာတစ်ချိန်လုံးသူများကိုလိုက်စားနေတယ်လူပစ္စည်းတွေအကုန်လုံးဖျက်ဆီးနေတယ်လူเนาะအဲ့ဒါမျိုးတွေရှိတာပဲဓမ္မအရာတွေကိုဆရာတို့ကယောဂလိုမတတ်မှတ်ဘူးလေအပါလဲဆိုတော့သွန်သက်ဆုံးမတဲ့ပုံစံလေးနဲ့လုံနေလို့ဖြစ်တဲ့ကိစ္စ conduct disorder ခေါ်တာပေါ့เนาะအဲ့ဒီကလေးတွေ hyper active child မဟုတ်ပါဘူးเนาะအဲ့တော့သူကလေးကအဲ့ဒီအဆင့်တော့မရှိပါဘူးသူကလေးကသူပြောတာနားထောင်ကြည့်လိုက်တဲ့အခါကျတော့เนาะသူကမေးမြန်းတဲ့တန်တဲ့ဆိုကြတဲ့ကသူကညာရင်မြင့်နေဆိုတဲ့ကလေးမျိုးစားသိကြတယ်TV ကိုခြိုင်ကြည့်နေရင်ကသူဆော့ကစားနေတတ်တယ်ခြေလက်တွေလှုပ်ရှားနေတတ်တယ်ခနာမငြိမ်ဖြစ်နေတတ်တယ်ဆိုတာ normal variation တွေပါပဲခလေးတိုင်းမှာရှိနေတတ်တဲ့ဟာတွေဒါပေမဲ့ hyper active child ဆိုတဲ့စကားလုံးကိုကြားဘူးနဲ့ခါကြတော့ဒါ hyper active child ဖြစ်လား hyper active child တကယ်တော့နာမည်အရှိောက်က ADHD လို့ခေါ်တယ်နော် hyper active နော် attention deficit နော် hyper activity disorder လို့ဆိုရခေါ်တာနော် attention deficit ဆိုတာပါအဓိပ္ပာယ်ပါဆိုဘယ်ဟာမှစိတ်မဝင်စားဘူးဘေဟာဥမတေချာ concentrate လို့မရဘူးဘေဟာဥမအာယုံမစူးစိုက်ဘူးဒီကလေးကအမေးမြန်းတန်နေဆိုကြတဲ့သူအာယုံစူးစိုက်ခြင်းနဲ့ဟာကိုစူးစိုက်တယ်ဆိုတာထင်ရှားနာပဲအသက်နဲ့မျှအလိုလိုပြန်ကောင်းသွားတဲ့ကိစ္စမျိုးပဲမိဘလုပ်တဲ့လူကသူ့ကိုအချိန်ပေးရမှာအခုမိဘတဲ့ကလေးကိုအချိန်မပေးဘူးနော်ကလေးလှုပ်စီလှုပ်စီနေရဆိုစေကံသွားပြကြီးနော်ကလေးကစာမလိုက်နိုင်ဘူးဆိုလဲစေကံသွားပြကြီးအတန်းထဲမှာအဆင့်ကျသွားတယ်ဆိုလဲစေကံသွားပြကြီးအားလုံးကသူကဆရာဝန်ကူးလိုက်ရင်ရတယ်လို့ထင်နေတာအမှန်ကအများစုကမိဘကကူရမှာမိဘကကလေးနော်စိတ်ထဲမှာရှိတာတွေကိုပြောပြဖို့အချိန်ပေးရမယ်။ကလေးနဲ့တကယ်ချင်းပေါင်းပေါင်းရမယ်။ကလေးကိုစကားပြောရမယ်။ပြီးရင်လူရာလေးကိုလိုက်ညှိပြလိုက်ရုံနဲ့ပြည်လဲသွားတဲ့ကိစ္စမျိုးပဲလေ။အဲ့တော့မိဘတွေဘယ်လိုပြုပြင်ပေးရမလဲဆိုတာတလုံးနဲ့ဖြေပါလို့ပြောရင်တော့ဆရာကလေးကိုအချိန်ပေးပြီးစကားပြောပါလို့ပဲဖြေရမှာပါပါ။ဟုတ်ပါရဲ့ဆရာ။မိကိုမြင်မြန်ထားတဲ့မိဘတွေအနေနဲ့လည်းဆရာကြီးရဲ့ဖြေကြားချက်တွေကိုကျေနပ်နှစ်သက်လိုက်မယ်လို့မျှော်လင့်ပါတယ်ရှင်။ဆွမ်းအားမြင့်မားဖို့အတွက် Kiss Chill အယုတ်တမပြီးအရက်မြင်ပါဖို့တက်တကန်တီထွင်ထက်မြက်ဉာဏ်ရည်ထက်စီတဲ့ Kid Omega 3ဒါရုသမီးတို့ဝါစားဖို့အရသာရှိတဲ့ Zifan Gummies